ဇူလိုင်လ28ရက်ဗုဒ္ဓဟူးမနေ့ခင်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်မစန္ဒာဝင်းမှာမြန်မာနိုင်ငံမှာကိုရိုနာဗိုင်းရပ်စ်နမူနာ 33,000 ကျော်မှာပိုးတွေ့သူ 9,000 နီးပါးရှိပြီးသေဆုံးသူ 338 ယောက်ရှိတယ်လို့စစ်ကောင်စီကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်။ရန်ကုန်ကတုတ်တန်ကြီး၄ခုမှာတော့အကြောင်းမျိုးမျိုးကြောင့်သေဆုံးမိရောက်လာတဲ့မိသားစုဘုရုပ်လောင်းတွင်ပြီးခဲ့တဲ့သတင်းဘက်တွေတုန်းကထောင်ချီရှိခဲ့ရာကမနေ့ကတော့800ကျော်တဲ့အနေအထားရှိတယ်လို့လူမှုကေဇေးရေးသမားတွေကပြောပါတယ်။ရန်ကုန်ကတညင်သဘာဝတရားရိပ်သာမှာတော့စေကုသဖို့ခက်ခဲတဲ့တက်ကြီးကိုဗစ်လူနာ 1,900 ခန့်ကိုကျန်းမာရေးဆောင်ရှောက်မှုပေးနေပြီးတစ်ဖက်မှာလည်းအောက်ဆီဂျင်အပါအဝင်လျှက်စင်ပြီးမရတဲ့လိုအပ်ချက်တွေရှိနေသလိုစန္ဒာမှာတက်ကြီးကိုဗစ်လူနာတွေသေဆုံးတော့မြင့်တက်နေပြီးရုပ်လောင်းတည်ယူပို့ဆောင်တဲ့နေရာမှာလည်းအခက်အခဲတွေရှိနေတယ်လို့ရိပ်သာကတာဝန်ရှိသူတယောက်ကပြောပါတယ်တကြီးရိတ်သားတွေကတွေ့ရမဲ့ဆွန့်ပြစ်ခံဘိုးဘွားတွေရဲ့ကျန်းမာရေးအခြေအနေကိုတဘာဝတရားရိတ်သားတညင်ယုံအဖွဲ့မှုကိုနန္ဒဝင်းကို BBC ကဆက်သွယ်မေးမြန်းထားပါတယ်ကိုဗစ်တော့ဝေးပေါ့နည်းနည်းလေးပြန်ဟော့လာတဲ့အချိန်မှာအပြင်မှာဆေးရုံစည်းကမ်းတွေရနေရောအခြေအနေတွေအမျိုးမျိုးတွေကြောင့်ပေါ့နော်လက်ခံပေးနိုင်တဲ့အခက်အခဲရှိနေတယ်ဆိုတဲ့အခြေအနေမှာအဲ့ဒီ6ထပ်အဆောင်ကြီးတစ်ဆောင်ကိုစန္ဒာဖွင့်လိုက်တာပေါ့ဒီရောက်လာလို့ရှိရင် test kit နဲ့ဆရာတွေရနေပြီးစစ်လိုက်တယ်စစ်လိုက်လို့ positive အဖြေရတဲ့လူနာတွေကိုတော့လက်ခံပြီးတော့မှကျွန်တော်တို့ကစောင့်ရှောက်ပြီးပါလားခင်ဗျာဆိုတော့ဒီသဘာဝတရားရိပ်သာမှာအခုအသစ်ဖွင့်လိုက်တဲ့ဒီ covid center မှာဘလို့အခက်အခဲတွေရှိပါသလဲအမှန်တိုင်းပြောရရင် facility တွေကအများကြီးလိုအပ်တယ်အောက်ဆီဂျင်ဆိုလည်းကျွန်တော်တို့ကရှာလို့ရတဲ့ဟာနဲ့ရသလောက်ကိုပေါ့နော်လူနာတွေကိုလုပ်ပေးတယ်အများအားဖြင့်ပါရင်ပေါ့နော်ဟာလုံနေပြီလို့ပြောတဲ့အချိန်မှာဟိုရှိမယ်မရှိဘူးဆိုတဲ့ဟာကိုတော့ကျွန်တော်တို့ကဘာမှမခံနိုင်ဘူးပေါ့အခုချိန်ရလို့ပေါ့ပြက်တော့ပြက်တော့ရလိုက်ပုံလိုက်ပြက်သွားလိုက်အဲ့လိုမျိုးလေးတွေတော့ရှိပါတယ်ဟိုတဘာဝတရားရိပ်သားမှာငိုရှိနေတဲ့ဒီအမဲနေပေါ့နော်စွန့်ပစ်ခံအဖိုးအဖွားတွေရဲ့အခြေအနေကရောဘယ်လိုရှိပါသလဲသူတို့မှာရောကိုဗစ်ကူးစက်မှုတွေပါတယ်ရှိလားသူတို့အခြေအနေလည်းသိပြရစေရှင်အခုဒီနှစ်ပတ်ကျော်သုံးသပ်ကာလအတွင်းမှာကျွန်တော်တို့ဒီအမဲနေအဖိုးအဖွားတွေကနေဒီမှာပွေလွန်သွားတဲ့လူက6ယောက်ပဲရှိသေးတယ်တို့ရမယ်ဒီလာနာအဖိုးအဖွားတွေဘေးရဆုံးဆုံးလောက်ရှိတဲ့ဒီပါတို့ကြတော့ဒိတာပေါ်မှာ 100% ဒီခိုနေရတဲ့ဒီလာနာအဖိုးအဖွားတွေပေါ့ဆိုတော့ဟိုဘလို့ပုံစံမျိုးနဲ့ကုသပေးရလဲဥမာဟိုဆရာဝန်ဆရာမတွေရှိလားကျမရေးဘက်ကရောလာတာဘူးလေလို့တော့ပြောလို့တော့မရဘူးပေါ့ဆရာမတွေကတော့အောက်ဆီဂျင်ပေးတာလေးတွေပါလေးတွေအဲ့လိုမျိုးလောက်ကလွယ်လို့ကျွန်တော်တို့ကသူလူကြကြသိကြရောမှာ treatment ပေးနိုင်တဲ့အခြေအနေတွေမရှိပါဘူးတက်နိုင်တော့လုပ်ပေးတယ်လုပ်ပေးနေရင်လည်းလက်လွတ်ရတဲ့အခြေအနေမျိုးရောတချို့ဆိုလို့ရှိရင်အိမ်ကနေခေါ်လာတယ်ကားပေါ်မှာတင်တော့အပြက်ကမပါတော့ဘူးလေတာရောက်တဲ့ခါကျတော့အမှအိမ်ပြန်ပြန်လို့မရတဲ့အခြေအနေတွေရက်ကွက်ကလည်းစိတ်မဖြစ်လို့လက်မခံပေးနိုင်တဲ့အခြေအနေမျိုးတွေပေါ့အဲ့အမျိုးကျတော့လည်းကျွန်တော်တို့ကနေပြီးတော့ရက်ပေါ်ဒီကိုပဲဆင်းရင်တွင်းလက်ခံပြီးတော့မှရိတ်တာကနေပြီးတော့တချို့ပေးရတာပေါ့အခုလိုရန်ကုန်နဲ့မန္တလေးမြို့ကြီးတွေအပါအဝင်နိုင်ငံအနှံ့ကိုဗစ်ကြောင့်သေဆုံးမှုတွေတိုးနေပြီးမြန်မာနိုင်ငံမှာကိုဗစ်တတိယလှိုင်းအပြင်းထန်စတင်ဖြစ်ပွားခဲ့ရာသခိုင်းတိုင်းကလေးမြို့မှာတော့လူသေဆုံးမှုနဲ့ကိုဗစ်ကူးစက်မှုတွေပြီးခဲ့တဲ့ရက်ပိုင်းကစပြီးရော့ကျလာတယ်လို့လူမှုကူညီရေးသမားတွေကပြောပါတယ်။ဘယ်တော့ကစပြီးရော့ကျလာတာပါလဲ။ကလေးမြို့ကိုဗစ်ကူးသရေးစင်တာကစေတနာဝန်ထမ်းတယောက်ကို BBC ကမေးကြည့်တော့သူကအခုလိုပြောပါတယ်။ဒီကနေ့လေး၅ရက်လောက်ပါစပြီးတော့တတိပြောက်နေရော့လာပါတော့စင်တာလေးမှာနေမှာခုပေါ့နော်ကျွန်တော်တို့အပြင်ပါမှာအဓိကကျွန်တော်တို့ကအရင်တော့တော်စိုးခဲ့တဲ့ခြေတွေတော့ဆိုရင်ဒါ30 40 ဒီဆိုးခဲ့တဲ့ရက်တွေကြီးနေတယ်ခုကကျွန်တော်တို့10ရက်ရဲ့အောက်ကိုကျလာတာပါတော့စင်တာမှာဆိုရင်အဲ့လိုကျွန်တော်တို့အဲ့လိုခုနပေါင်းဝင်ရောက်ပဲ၅ရက်လောက်ပေါင်းဝင်ရောက်စပြီးတော့ကျွန်တော်စင်တာဝင်လာတဲ့လူကြီးလေကျလာကျလာဆိုလာလာပြီးစစ်တဲ့လူကြီးတွေကိုကျွန်တော်ကျပါပါတော့လာစစ်တာကကျွန်တော်တည့်ရက်မှာဆိုရင်ဒီ10ရက်အောက်ပဲပေါင်းဝင်ရောက်ပဲလာစစ်တယ်စစ်ပြီးလို့ကျွန်တော်တွေ့တဲ့ဟာလည်းလူပဲ၄-၅ရက်ပေါင်းဝင်ပဲတွေ့တာပါတော့အဲ့လိုတွေ့နေကြတော့ကျွန်တော်ကအဲ့ဒီဘက်ကလူဟောင်းနေရစိတ်ဝင်စင်းသွားလို့ကျွန်တော်ဒီအထက်ဝင်နေဟာ2ရက်3ရက်ပေါ့လေအဲ့လိုမျိုးဝင်လာမျိုးပဲဖြစ်တဲ့အတွက်ကျွန်တော်စင်တာမှာလည်းလူကြီးကျလာပါပြီးခဲ့တဲ့သတင်းဘက်တွေတုန်းကကူးစက်မှုတွေတိုးပြီးအောက်ဆီဂျင်ပြက်လက်မှုကြောင့်ကနေ့စဉ်လူရာနဲ့ချီသေဆုံးမှုဖြစ်တဲ့အနေအထားကနေကလေးမျိုးမှာဘာကြောင့်အခုလိုကူးစက်သေဆုံးနှုန်းတွေကျဆင်းလာတာပါလဲလို့မေးမြန်းရမှာတော့ဒီကဟုတ်လို့လိုက်တာလဲတော်တော်ဖြစ်ရောက်တဲ့ဘောမှာရှိပါတယ်ဗျဒီတပြက်မိုင်းရဲ့အထူးကြက်ကဒီလူတယောက်ကဒီစက်တာတွေမှာကျွန်တော်ဆဲရထားတယ်ဒီဆဲမှာကျွန်တော်တို့ဒီပိုးမှုတွေတော့ဘောနော်ဒါပေမဲ့ဒီနေ့ကယောဂတက်ခတ်ခံရတဲ့လူတွေကတော့ဖြိုးဆိုရင်ကျွန်တော်တော်တော်များများလောက်ဒီလူတွေရှိနေသေးတယ်။အဲ့လိုတလားပေါင်းဝင်ကြလောက်ထိသူကဖိတ်ချားရတဲ့အနေအထားမှမရှိဘူး။အခုယောဂရဲ့ကြံစည်ကဒါဆိုရင်ဘာဖြစ်လို့အခုလက်ရှိနေစဉ်တေဆုံနှုံ10ခန်းလောက်ဆက်ရှိနေသေးရလဲဆိုတဲ့အမေးကိုတော့သူကအခုလိုပြန်လည်ဖြေကြားခဲ့ပါရယ်။သူကိုဗစ်လက္ခဏာတွေကမောတာရှိတယ်၊အောက်ဆီဂျင်လိုနေတာရှိတယ်။ဒီလိုမျိုးကသူကတလားပေါင်းဝင်ကြပါလို့။အဲ့ဒီလောက်ထိသူတို့တွေကသူတို့အသက်အန္တရာယ်အတွက်ဆိုးရရတဲ့
အားမရှိနေပါဘူး။အဲ့တော့ကျွန်တော်တို့အခုချိန်မှာဆိုရင်တကယ်တမ်းဆိုရင်ကျွန်တော်တို့ဦးစက်မှုလုံးထားကတော့ကိုကြာဆင်းသွားပြီ။ဒါပေမဲ့ကျွန်တော်တို့စုံတဲ့လူရှိနေတယ်ဆိုတာပြီးခဲ့တဲ့လနဲ့ချီပြီးကူးခဲ့တဲ့လူတွေကအခုချိန်ကျမှတလားပြေမှတလားကျော်မှလာပြီးမှပြေဆုံးနေရတယ်ဒီလိုလေအဲ့ဒီဆုံးလုံးရှိနေသေးတာတကယ်တော့အရေးပါဖြစ်တဲ့ဝေပုံစံမျိုးကိုပြည့်စက်ခံရတာမျိုးဆိုရင်ဒီတော့ပြည့်စုံလို့ရှိရပုံတော့ရေကြီးရေရှမ်းမှုသတင်းတွေကိုဆက်ရရင်ထိုင်းမြန်မာနယ်စပ်မှာတောင်ရင်မြေရေစိုးရင်ရေမှတ်ကိုကျော်သွားပါပြီ။မနေ့ညအိုးပိုင်းမှာစိုးရင်ရေမှတ်အထက်269စင်တီမီတာကျော်လွန်နေတဲ့အတွက်ထိုင်းနိုင်ငံဘက်မှာတော့ဌာနပေါင်းစုံကရေပေါ်ကယ်ဆယ်ရေးတွေပြင်ဆင်စောင့်ကြည့်နေတယ်လို့ထိုင်းတာဝန်ရှိသူတွေကပြောပါရယ်။မဲဆောက်ဘက်အချမ်းတောင်ရင်မြေကမ်းမကဈေးကိုတော့မနေ့ညနေ9နာရီလောက်မှာရေတွေတဖြည်းဖြည်းတိုးလာလို့ရေလွှမ်းမိုးတံကြုံနေကြရပါရယ်။ထိုင်းနိုင်ငံဘက်ကမဲဆောင်နဲ့မြန်မာနိုင်ငံဘက်ကမြဝတီမြို့နယ်စပ်တစ်လျှောက်မှာ3ရက်ဆက်တိုက်မိုးတီးထန်နေပြီးရေကြီးမှုတွေကြောင့်မြဝတီဘက်မှာအိမ်တွေတော်တော်များများရေမြုပ်ခဲ့ပေမဲ့မဲဆောင်ဘက်မှာတော့တောင်ရင်မြစ်ဘေးကဈေးတစ်ခုပဲရေလွှမ်းလျက်ရှိနေသေးတယ်လို့ဒေသခံတယောက်ကပြောပါရယ်မြဝတီနဲ့မဲဆောင်နှစ်ဖက်စလုံးမှာရေကြီးရေရှမ်းနေလို့ပျက်စီးဆုံးရှုံးမှုရှိတယ်လို့နှစ်ဖက်ဒေသခံတွေကပြောပေမဲ့အသေးအပြောင်းနဲ့ထိခိုက်ဒဏ်ရာရမှုတွေတော့သတင်းမကြရသေးဘူးလို့ဆိုပါရယ်တချိန်တည်းမှာမြန်မာနိုင်ငံမိုးလီဝသဌာနကမနေ့ညနေပိုင်းကတိုင်းထွာချက်တွေအရဘင်္ဂလားပင်လယ်အော်မြောက်ပိုင်းကလေဖိအားနဲ့ရေဝန်းဟာဆက်လက်ဖြစ်ပေါ်နေပြီးကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာမုတ်တုံလီအကောင်းနေတယ်လို့ထုတ်ပြန်ထားပါရယ်။ဒါအပြင်ရခိုင်၊ကရင်၊တနင်္သာရီတို့အပြင်ပဲခူးတိုင်း၊ရန်ကုန်တိုင်းနဲ့အေရဝတီတိုင်းတို့မှာမိုးကြီးမယ်လို့ခန့်မှန်းထားပါရယ်။ရခိုင်ပြည်နယ်တန်တွဲမြို့မှာတော့တောင်ကျရေတွေပြည့်ရှံလာပြီးရေတွေမြင့်တက်နေတဲ့အတွက်နန်းချောင်းဓာတ်အားခွဲစက်ယုံရေနစ်မြုပ်နေသလိုမြို့ရင်းမှာရှိတဲ့ဘိုးအားမြင့် transformer တွေလည်းရေနစ်မြုပ်နေတာကြောင့်လျှက်စစ်ပြီးဖြတ်တောက်ခံထားရတယ်လို့မြို့ကန်တွေကပြောပါရယ်ဘင်္ဂလားဒေ့ရှ်နိုင်ငံတောင်ပိုင်းဒုက္ခသည်စခန်းတွေမှာလည်းမိုးတီးထန်လျက်ရှိပြီးမြေပြိုမှုတွေကြောင့်ကလေးတွေအပါအဝင်ရိုဟင်ဂျာမွတ်စလင်6ယောက်ထက်မနည်းသေဆုံးခဲ့ပြီးထိခိုက်ဒဏ်ရာရသူတချို့ရှိတယ်လို့ရိုက်တာသတင်းမှရေးသားထားပါရယ်ဒုက္ခသည်စခန်းတွေမှာမြေပြိုမှုကြောင့်9ယောက်သေဆုံးပြီးကလေးတစ်ယောက်ကတော့ရေထဲပါသွားတာဆိုတဲ့သတင်းတွေရထားတယ်လို့ဒုက္ခသည်များဆိုင်ရာဘင်္ဂလားဒေ့ရှ်အစိုးရတာဝန်ရှိသူမိုဟာမက်ရှမ်ရှက်ဒူဇာကပြောပါရယ်ပြီးခဲ့တဲ့2ရက်အတွင်းမိုးတီးထန်မှုကြောင့်ဒုက္ခသည်စခန်းအများစုရေမြုပ်နေတယ်လို့လည်းနောက်ထပ်အစိုးရအရာရှိတဦးကပြောပြီးလာမယ့်ရက်ပိုင်းတွေအတွင်းမိုးထက်ကြီးနိုင်တယ်လို့ဘင်္ဂလားဒေ့ရှ်မိုးလေဝသကတွက်ဆထားပါရယ်ပြည်ရင်းသတင်းတွေကိုဆက်ရရင်2020နိုဝင်ဘာရွေးကောက်ပွဲမှာမဲမတမာမှုတွေတွေ့ရပြီးလူလက်မှုမရှိတဲ့ရွေးကောက်ပွဲလို့စစ်ကောင်စီခန့်ရွေးကောက်ပွဲကော်မရှင်ကထုတ်ပြန်တာဟာမြန်မာနိုင်ငံရေးအကျအတဲကိုပိုပြီးဆိုးရွားစေတယ်လို့ရခိုင်အမျိုးသားပါတီကသဘောထားကြေညာချက်ထုတ်ပြန်ထားပါတယ်။ဘာကြောင့်အခုလိုပြောနိုင်ရတာပါလဲ။ရခိုင်အမျိုးသားပါတီရဲ့အထွေထွေအတွင်းရေးမှူးဦးခိုင်ပြည်စိုးကို BBC သတင်းတောက်ကိုမြင့်လွင်ကမေးကြည့်တော့သူကအခုလိုစပြောပါတယ်။အခု6လဆိုတဲ့အနေအထားတစ်ခုကိုရောက်တယ်။မနေ့ကလေနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကနေ2020ရွေးကောက်ပွဲကိုတရားမဝင်မှုနေ့မှာမှမှုတွေရှိတယ်ဆိုပြီးအကောင်လုံးကိုဖျက်သိမ့်တယ်။ကျွန်တော်တို့ကလေဒီမြန်မာနိုင်ငံရဲ့ဘလို့ဆင်းကျင်းတယ်ဖြစ်လာမလဲဆိုတာကိုဆုံးကျင်းနေတဲ့အချိန်ခါမှာစက်တနာပေါင်း16,000တက်လာတယ်။နိုင်ငံတော်ကိုတည်ငြိမ်ဦးရှာမှုတစ်ခုကိုပို့ဆောင်မှုမပေးနိုင်ဘူး။နောက်တစ်ချက်ကကိုဗစ် -19 ဆိုတဲ့ကမ္ဘာကရောဂါဖြစ်လာတယ်။ပြည်တွင်းညှိချိုင်းရေးကလည်းပုံမဆိုးရွားတဲ့အခြေအနေတွေဖြစ်လာတယ်။ဒီဟာတွေနဲ့ပတ်သက်လို့မြန်မာနိုင်ငံရဲ့အခွင့်အကျင်းဟာအပြစ်ကိုအလုံးစုံပြည်သူကြီးအနေအထားတစ်ခုကိုဥပဒေမျိုးပြီးတော့မြင်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီကြေညာချက်ကိုထုတ်ပြန်ဖြစ်ပါတယ်။မနေ့ကထုတ်ပြန်တဲ့ရေကောက်ပွဲကိုအသီးမဲမပြုတ်လဲထုတ်ပြန်တာဟာရခိုင်မျိုးသားပါတီအနေနဲ့လက်ခံနိုင်တဲ့အနေအထားမရှိဘူးလို့ပြောလို့ရမလားဘယ်လိုပုံစံမျိုးလဲခင်ဗျာ။ပထမစစ်တပ်ကအာဏာဆွေးယူတယ်ဆိုတဲ့အချိန်မှာလူတောက်ပကျင်းပါခဲ့တဲ့မျိုးနယ်တွေမှာမင်းမကမှမှုတွေဖြစ်တယ်ဆိုတဲ့ဟာတို့အကြောင်းကြားတယ်သူတို့ပထမပြောတဲ့ဟာကကျွန်တော်တို့ဖတ်မိတယ်ကမျိုးနယ်90လောက်မှာမင်းမကမှမှုဖြစ်တယ်လို့ပဲဆိုလိုတာရှိတယ်လို့ကျွန်တော်တို့ကတဖို့ပေါ့တယ်အဲ့တော့မျိုးနယ်90လောက်ကိုစစ်ဆေးပြီးတော့အခုခုဖြည့်ရှင်းလို့ရှိရင်ရမယ်ဘုကမြန်မာနိုင်ငံမှာကျင်းပခဲ့တဲ့2020ရွေးကောက်ပွဲတစ်ခုလုံးကိုဖျက်ဆီးပေးလိုက်တဲ့အပြီးမှမပြုဘူးဒါဟာမင်းမတမောင်းဖြစ်ဖြစ်ဆိုလို့ရှိရင်ဒုက္ခတာစဉ်းစားစရာတစ်ခုဖြစ်တယ်လို့ပဲကျွန်တော်ကမြင်ပါတယ်မြန်မာနိုင်ငံရဲ့ထင်းကျင်းကိုပုံမရှုပ်ထွေးအောင်လုပ်လိုက်တယ်လို့ပဲကျွန်တော်တို့ပြောပါပါတယ်ဒီတိုက်ပွဲတွေဖြစ်နေရတဲ့အချိန်အပေါ်မှာရောဘယ်လိုမြင်ပါသလဲခင်ဗျာ
တိုက်ပွဲဖြစ်တဲ့အကြောင်းကတပိုင်းကပထမဖြစ်နေတဲ့တိုင်းရင်းသားအနေနဲ့ကျွန်တော်တို့ပြည်နေတယ်မှာဖြစ်နေတဲ့လက်ထက်ကံအပွဲစီတင်နေဖြစ်တဲ့သက်သနာတစ်ခုရှိမယ်နောက်တစ်ခုကအာနာသိမ့်ပြီးနောက်ပိုင်းမှာဖြစ်တဲ့သက်သနာတစ်ခုရှိမယ်ဘာဖြစ်ဖြစ်ဒီမြမနိုင်ငံရဲ့အခင်းချင်းဟာနဂိုးအတိုင်းလားလို့မရဘူးဆိုတဲ့အနေအထားတစ်ခုကိုတော့အလုံးပုံပုံနေတယ်အဲ့တော့အနေအထားတစ်ခုကိုဆက်လက်ပြီးတော့မယ်ဆိုလို့ရှိရင်တော့အလုံးစုံပြည်သူ့ရဲ့အနေအထားတစ်ခုကိုဥပဒေသွားမယ်လို့ပဲကျွန်တော်မြင်ပါတယ်နိုင်ငံကားသတင်းတွေဘက်မှာတော့တောင်တရုတ်ပင်လယ်အရေးနဲ့ပတ်သက်လို့အမေရိကန်ကာကွယ်ရေးဝန်ကြီး Lloyd Austin ကအခုလိုပြောကြားလိုက်ပါတယ် Beijing's claim to the vast majority of the South China Sea has no basis in international law တောင်တရုတ်ပင်လယ်ကနေရာတော်တော်များများကိုတရုတ်ကပိုင်တယ်လို့ပြောဆိုမှုဟာနိုင်ငံကဥပဒေအရအခြေအမြစ်မရှိပါဘူးဒီလိုပြောဆိုမှုဟာဒေသရင်းအချုပ်အခြာပိုင်းနိုင်ငံတွေကိုအလေးမမူဂရုမစိုက်တဲ့သဘောဖြစ်နေပါတယ်အဲ့ဒီကန်ယူရန်တစ်ချောက်ကနိုင်ငံတွေရဲ့အခွင့်အရေးကိုကျွန်တော်တို့ဆက်လက်ထောက်ခံပါတယ်လို့ပန်တဂွန်အကြီးအကဲ Lloyd Austin ကပြောသွားတာပါသူရဲ့ပထမဆုံးအရှိတောင်အာရှခီးစဉ်အစစင်ကာပူကိုရောက်ခိုက်အမေရိကန်ကာကွယ်ရေးဝန်ကြီးကအခုလိုတရုတ်နိုင်ငံကိုဝေဖန်ပြောကြားခဲ့တာဖြစ်ပါတယ်တောင်တရုတ်ပင်လယ်ကကျွန်းတွေကိုတရုတ်နဲ့အရှိတောင်အာရှနိုင်ငံတွေကြားသူ့ပိုင်ကိုပိုင်အငင်းပွားလျက်ရှိနေတာဖြစ်ပါတယ်အမေရိကန်ကာကွယ်ရေးဝန်ကြီးဟာတရုတ်နိုင်ငံရဲ့အင်အားကြီးထွားလာမှုကိုတုံ့ပြန်မှုဒေသရင်းမဟာမိတ်နိုင်ငံတွေနဲ့ဆက်ဆံရေးခိုင်မာအောင်လှုပ်ဆောင်သွားဖို့ရှိနေပါတယ်တချိန်တည်းမှာမြန်မာနိုင်ငံမှာအာဏာသိမ်းစစ်တပ်ရဲ့လူအခွင့်အရေးချိုးဖောက်နေမှုတွေကိုအမေရိကန်ကာကွယ်ရေးဝန်ကြီးကရှုံချလိုက်ပြီးဒီအကြမ်းဖက်မှုတွေအဆုံးသတ်ဖို့ဒေသရင်းအာဆီယံနိုင်ငံတွေကဆက်လက်တောင်းဆိုကြဖို့သူကတိုက်တွန်းလိုက်ပါတယ်ပြီးခဲ့တဲ့ဧပြီလတုန်းကအာဆီယံနိုင်ငံခေါင်းဆောင်တွေကမြန်မာအာဏာသိမ်းစစ်တပ်ခေါင်းဆောင်နဲ့သဘောတူညီချက်၅ခုရအောင်ဖော်ဆောင်နိုင်ခဲ့တဲ့အပေါ်သူကချီးကျူးလိုက်ပြီးမြန်မာပြည်သူတွေရဲ့ထာဝရအခွင့်အရေးကိုလိုက်နာဖို့စစ်တပ်ကငင်းဆန်နေတာလူလူရဲ့အခြေခံလိုအပ်မှုတွေကိုဖြည့်တင်းပေးဖို့ပြက်ကွက်နေတာဟာလက်မခံနိုင်စရာပဲလို့ Mr. Austin ကပြောကြားသွားခဲ့ပါတယ်ရှင်။